Hello အားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့ဒီဗီဒီယိုလေးမှာဘာအကြောင်းပြောကြမလဲဆိုရင်ကျွန်တော်ဒီမှာ CSS ရဲ့ blend mode တွေအကြောင်းကိုတစ်ချက်လောက်ကြည့်ကြည့်အောင် blend mode တွေဆိုတာဘာလဲပေါ့ကျွန်တော်ရှေ့ဗီဒီယိုမှာဆိုရင်ကျွန်တော်တစ်ခါပဲသုံးဖို့ပဲအဲ့ဒါဘာလဲဆိုကျွန်တော်တို့ trick တွေအကြောင်းပြောခဲ့ကြတဲ့အချိန်မှာတင်တယ်အဲ့ဆိုရင်ဒီမှာဆိုရင်ကျွန်တော် blend mode ဆိုတာ CSS မှာဘယ်လို property တွေရှိလဲဆိုတာကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်အဲ့ဆိုရင်ဒီမှာ blend mode ဆိုတာဘာလဲတစ်ခါမှမကြားဘူးတဲ့လူအတွက်ပြောရမယ်ဆိုရင် blend mode ဆိုတာအခြေခံအဖြစ်ပြောရမယ်ဆိုဥပမာဟောပေါ့ကျွန်တော်တို့ Photoshop တွေအဲ့လိုမျိုး video photo editing tool တွေဘာတွေသုံးဖို့မယ်ဆိုရင်သိမှာပါအဲ့ဒါဘာလဲဆိုlayer နှစ်ခုကိုထပ်လိုက်တယ်ပြီးရင်အဲ့ layer နှစ်ခုရဲ့အရောင်တွေကိုပြောရမယ်ဆိုပေါင်းလိုက်တယ်ပြီးရင်ဒါမှမဟုတ် subtract လုပ်လိုက်တာမျိုးတွေအဲ့လိုမျိုးတွေကိုပြောရမယ်ဒီမှာရေးချင်းမြင်တာပါတယ်အဲ့မှာတစ်ချက်ကြည့်ကြအောင် Okay ဒီမှာကျွန်တော် VS Code မှာပဲတချို့တော့ setup လေးတွေလောက်ထားတော့ရှိတယ်အဲ့ဒါဒီမှာဘာမှရတော့မဟုတ်ဘူးဒီမှာ index.sas ကျွန်တော်ဒီမှာဆို sas file ကိုသုံးသွားမယ်ဒီမှာ index.html ပြီးကြဒီမှာ image တွေပါကျွန်တော်ဒီမှာ blend လုပ်ပြဖို့အတွက်ကြိုပြင်ထားတဲ့ image တွေအများကြီးပဲ cool အဲ့ဆိုဒီမှာတစ်ချက်လောက်ကြည့်ကြအောင်အဲ့ဆိုရင်ကျွန်တော်ဒီမှာပထမဆုံးကျွန်တော်တို့ရဲ့ HTML ထဲမှာ element တွေအရင်စထည့်ရမှာပေါ့အဲ့ဒါဘာလဲဆို div ကျွန်တော်အရင်ဆုံး mix blend mode အကြောင်းကိုအရင်ဆုံးပြောပြလိုက်မယ် CSS မှာဆိုရင်2မျိုးရှိတယ်အဲ့ဒါဘာလဲဆို mix blend mode ရဲ့ background blend mode ရဲ့ဆိုတာအဲ့ဒါဒီမှာ mix blend mode ဆိုတာဗာလဲအရင်ကြည့်ကြည့်အောင်အဲ့ဒါဒီမှာဆိုရင်ကျွန်တော်တို့ div. ပြီးကြရင် cut ပေါ့ဒီကောင်လေးကို cut လို့နာမည်ပေးလိုက်မယ်ပြီးကြရင်သူ့ထဲမှာ image နှစ်ခုရှိလိုက်မယ် times 2 dot ဒီမှာသူ့ရဲ့ဓာတ်ပုံရဲ့ class တွေဒီ cat img zoom ဒီမှာကြည့်လိုက်အဲ့ဆိုဒီမှာဒါဒီ VS Code ကနေလုပ်လို့ရတဲ့ element ပဲ cool အဲ့ဒါမှာကျွန်တော်ဒီ cat ထဲမှာ cat img ရှိတဲ့ဓာတ်ပုံလေးရိုက်ပြီးပါဆိုကျွန်တော်ဒီမှာနည်းနည်း link လုပ်လိုက်အောင်မယ်အဲ့ဆို image ကျွန်တော်ပထမဆုံးလုပ်ပြမှာဒီပါလဲဆိုတော့အဲ့ရဲ့ကောင်းကင်ရဲ့မြောက်ရဲ့ကိုအရင်ဆုံးလုပ်ပြမယ်ဒီ sky ဆိုတာလေးရဲ့ပြီးကြနောက်ထပ်ဘာလုပ်ပြမလဲဆိုတော့ဒီမှာချက်ကြည့်ကြည့် image ထဲကပြီးကြရင်နောက်ထပ် monkey ပေါ့ထားတော့ boom အဲ့ဒါဒီမှာကြည့်လိုက်ကျွန်တော်ဒီလိုမျိုးရလာပြီ okay အဲ့ဒါဒီမှာတစ်ချက်ဆက်ကြည့်ကြအောင်အဲ့ဒါဘာလဲဆိုကျွန်တော်ဒီမှာနည်းနည်းimage တွေပုံစံတိုင်းပဲနည်းနည်းတော့ setup လုပ်ဖို့လိုလိမ့်မယ်ပြီးကြတော့ကျွန်တော်ဒီမှာနည်းနည်းလေးလုပ်ချင်တယ်အဲ့ဒါဘာလဲဆိုတော့ cat image 1 okay ဒီမှာဆို1နဲ့2နဲ့ကိုထည့်ချင်တယ် cat image 2ဒီမှာ sas နဲ့ပတ်သက်ပြီးဒီခါမှမကြားဘူးမသိဘူးဆိုရင်ဒီမှာအရှိမကျွန်တော်ဗီဒီယိုတစ်ခုလုပ်ဖို့တဲ့အမှာကြည့်ကြပါawesome အဲ့ဒါဒီမှာကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုရင် dot cat okay width of 500 pixel ဒီတိုင်းထားပါတော့ကျွန်တော် and image ဒီမှာ width of what is going on width of 400 pixel okay အဲ့ဒါဒီမှာဒါမျိုးလေးတွေဖြစ်သွားလိမ့်မယ်ဒါလေး500ထားလိုက်ပါအဲ့ဒါဒီမှာကျွန်တော်တို့ဒါမျိုးလေးတွေဖြစ်သွားပြီအဲ့ဒါဒီမှာတစ်ချက်ကြည့်လို့ရပြီ okay အဲ့ဆိုရင်လည်းကျွန်တော်ဒီမှာ modifier class လေးကိုထည့်လိုက်မယ်အဲ့ဒါပါလဲဆို1ကျွန်တော်တို့ပြောမယ်ဆိုပထမဆုံးတစ်ခုကို select လုပ်လိုက်ပြီဒီမှာ sas ကိုသုံးနေတော့လွယ်ကူကူလုပ်လို့ရပါပေါ့အဲ့ဒါကျွန်တော်ကဘယ်လိုလုပ်လိုက်မလဲဆိုအခုဒီမှာ blend လုပ်ဖို့အတွက်ဆိုရင်သူတို့နှစ်ခုရဲ့အရောင်တွေကိုအဲ့လိုမျိုး blend လုပ်ချဖို့အတွက်ဆိုရင်ကျွန်တော်တို့အဲ့နှစ်ခုတွေထပ်ရက်ရှိမှရလိမ့်မယ်အဲ့တော့ထပ်ရက်ရှိဖို့ဆိုရင် CSS property မှာဆိုဘာတွေရှိလဲဆို position absolute ဆိုပြီးလုပ်လိုက်မယ်အဲ့ဒါတို့တွေထပ်တော့မှာပဲ position absolute absolute အဲ့ဒါ control s ကြည့်လိုက်ဒီမှာဆိုသူတို့နှစ်ခုပြီးထပ်သွားပြီဒါမှကျွန်တော်နည်းနည်းဒီမှာကျွန်တော်နည်းနည်းလေးပြင်ချင်တာရှိရဲအဲ့ဒါပါလဲဆိုအပေါ်အောက်စီလိုက်မယ်ဒီလိုဆိုရင်မလှဘူးဖြစ်မှာဆိုလို့monkey ကိုအပေါ်မှာထားလိုက်မယ် okay onky monkey ကျန်နောက်ထပ် sky အဲ့ဒါဒီမှာကျွန်တော်တို့ဒါမျိုးလေးမြင်ရလိမ့်မယ် okay မဟုတ်ဘူးထဲပြေတော့ sky ကိုအပေါ်မှာထားလိုက်မယ် okay sorry အဲ့ဒါဒီမှာရပြီအဲ့ဒါကျွန်တော်ဒီမှာ magic ဟာကိုသုံးလို့ရပြီအဲ့ဒါပါလဲဆိုကျွန်တော်တို့ရဲ့ standard mix blend mode ဆိုရလေmix blend mode ပြီးရင်မှာ soft light ဆိုပြီးပထမဆုံးပေါ်လာတဲ့အောင်စမ်းကြည့်လိုက်မယ်အဲ့ဒါကြည့်လိုက်ကျွန်တော်တို့ဒီလိုမျိုး effect လေးရသွားပြီကြည့်လိုက်ဒီရဲ့အောက်မှာဆိုရင်ပြောရမယ်ဆိုရင်ကောင်းကင်လေးကရှိနေတယ်cool အဲ့ဒါမှနည်းနည်းလေးကျွန်တော်ခုနမှန်နေတယ် pay1 monkey.jpg ပြီးရင်အောက်က sky.jpg control s cool လာဆိုရင်အများကြီးပိုကောင်းသွားပြီ okay အဲ့ဒါဒီမှာကျွန်တော်တို့ကပြောရမယ်ဆိုရင်ဟောပေါ့မြောက်ပေါ်မှာကျွန်တော်တို့ဒီကောင်းကင်ကိုထားလိုက်တာပဲအဲဒါကြောင့်မလို့ကြည့်လိုက်ကျွန်တော်တို့ဒီမှာအခုလိုမျိုးဒီလို effect လေးရသွားတယ်အဲဆိုဒီမှာဒါဒီပြောရမယ်ဆိုရင်ကျွန်တော်တို့mix blend mode ကိုသုံးလိုက်တာပဲဒီမှာ mix blend mode မှာဆိုရင်သူဒီ accept လုပ်တဲ့ property တွေအများကြီးရှိရဲ့ဥပမာထားပါတော့ကျွန်တော်ဒီအောက်မှာတဘောကဗျာနည်းနည်း darken ဖြစ်တဲ့ကောင်ကိုအပေါ်မှာထားပြီးတော့မှအဲ့လိုမျိုး blend လုပ်လိုက်တာပဲအဲဆိုကျွန်တော်ဒီမှာ color ဆိုရင်ကြည့်လိုက်ဒါမျိုးတွေဖြစ်သွားလိမ့်မယ်ပြီးကြရင်ကျွန်တော်တို့ရဲ့ဒီပုံမှာဆိုရင်ဒီရဲ့ကောင်းကင်ကဒီ darken ပို့ပြီးမဲတယ်လေအဲကြောင့်မလို့ကျွန်တော်တို့ကအကောင်ကိုအပေါ်မှာထားလိုက်တာ cool ပြီးကြရင်နောက်ထပ်ဘာတွေရှိအောင်လဲသူရဲ့ property တွေဆိုရင်ဒီမှာဒါမျိုးလေးတွေရှိမယ် saturation တို့ဘာတို့ဆိုင်ဒါမျိုးတွေပြီးရင် screen တို့ကိုယ့်အနေကိုယ်တည်းမှာဆိုရင်ကိုယ့်ရဲ့လိုအပ်ချက်အရာ play around လုပ်လို့ရတယ်အဲဒီမှာကျွန်တော်တော့ difference တို့အားရှိသေးတယ်
difference ပေါ့အဲ့ဒါ difference ဆိုတာမျိုးလာလိမ့်မယ်ကြည့်လိုက်ဒါမျိုးလေးဆိုတချို့တော့ကိုယ့်ရဲ့ website ရဲ့ themes အရာဒါမျိုးလေးတွေကသုံးချင်သုံးလို့ရတယ်ဒီနည်းနည်းstyle လန်းလန်းလေးပေါ့အဲ့ဆို cool ပြကြနောက်ထပ်ဒီမှာဆိုရင်ကျွန်တော်အကြိုက်ဆုံးကတော့ဒီတစ်ခုလေးပဲကြည့်လိုက်ဒါဆိုရင်အရင် galaxy ဆန်တဲ့ကောင်လေးဖြစ်နေ cool အဲ့ဆိုဒီမှာဆိုရင်ကျွန်တော် background မှာပဲသုံးဒါမှမဟုတ်ကိုယ့်ရဲ့ portfolio မှာဆိုရင်ဒီမှာ home page မှာပဲဖြစ်ဖြစ်အဲ့လိုမျိုးထားလို့ရရပေါ့ cool ဒါဆိုရင်ပြောရမယ်ဆိုဒါဒီ mix blend mode ပဲဒီမှာ mix blend mode ရဲ့ကောင်းတာတစ်ခုဒီဒီမှာတစ်ချက်ဆက်ကြည့်ကြအောင်ခုကျွန်တော်တို့ကဓာတ်ပုံနှစ်ခုကိုထပ်လိုက်တာအထက်ကိုပို့ပြီးလုပ်လို့ရတယ်တဲ့အဲ့ဒါဘာလဲဆိုမှချက်ကြည့်ကြည့်ကျွန်တော်ဒီကောင်ဖြတ်လိုက်မယ်ပြီးကြရင်ဒီမှာထားပါတော့ကောင်းကင်ကိုပဲထားလိုက်မယ် okay ဒါဒီကောင်းကင်ကိုပဲထားလိုက်မယ်ပြီးကြရင်ဒီမှာ .2 ပေါ့ okay cool ရတယ်အဲ့ဒါဒီမှာကျွန်တော်ဘယ်လိုလုပ်လိုက်မလဲဆိုချက်ကြည့်ကြည့်ကျွန်တော်ဒီမှာ h1 ဆိုပြီးထားလိုက်မယ် hello monkey okay 2D ပြီးကြတော့ 2D mix blend mode ဒီအခုလိုမျိုးဓာတ်ပုံတွေမကဘူး element တွေ text တွေကိုလည်းလုပ်လို့ရတယ်အဲ့ဒါဒီမှာကြည့်လိုက်ကျွန်တော် h1 အဲ့ဒါဒီမှာ .cat ထဲက h1 okay ကျွန်တော်ဒီကောင်လေးတစ်ချက်အကုန်ဖြတ်လိုက်မယ်ပဲအဲ့ဒါဒီမှာ .cat ထဲက h1 ဒီမှာဆိုရင်ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုကြည့်တာ font size equal 3m နည်းနည်းကြီးလိုက်မယ်အဲ့ဒါမှနည်းနည်းကြီးဖြစ်သွားပြီ okay ပြီးကြရင် color equal red ထားပါတော့အဲ့ဒါမျိုးလေးပြီးကြရင်ဒီကောင်ကို blend လုပ်မှာအဲ့ကျွန်တော်က position absolute ဆိုပြီးထားလိုက်အဲ့ဒါတူဒီပြီးကြရင် top 0ဆိုတော့ပေါ်ရောက်ပါလိမ့်မယ်ကြည့်လိုက်ဓာတ်ပုံမှာရောက်သွားခဲ့ပြီအဲ့ဒါကျွန်တော်ကဒီလောက်မှထားခြင်းနဲ့အဲ့ဒါထားပါတော့ကိုယ့်အနေကိုလိုအပ်ချက်ရ play around လုပ်လို့ရပါပေါ့ 15% အဲ့ဒါဒီမှာကြည့်လိုက်ဒါလောက်မှ okay အဲ့ဒါကျွန်တော်ထားပါတော့ဒီကောင်ကိုဒီတိုင်းလေးပဲထားလိုက်အောင်မယ်အဲ့ဆိုရင်ကျွန်တော်တို့ရဲ့ကောင်ကိုသုံးလို့ရပြီအဲ့ဒါပါလဲဆို mix blend mode ဆိုတဲ့အရာလေးသုံးလိုက်အောင်မယ်အဲ့ဒါ soft light ဆို control S ဆိုပြီးကြည့်လိုက်အဲ့ဒါဒီကောင်လေးဒီနောက်ကို dissolve ဖြစ်သွားတဲ့ပုံစံလေးအဲ့တခြားဟာတွေနဲ့ play around လုပ်ကြည့်လို့ရတယ် darken ဆိုကြည့်လိုက်ဒါမျိုးလေးတွေကြည့်လိုက်ဒီလို effect လေးတွေရနိုင်တယ်အဲ့မှာ 5m ဆိုနည်းနည်းကြည့်လိုက်ကြည့်လိုက်ဒါမျိုးလေးပေါ့ဒါတော့ကျွန်တော် color red ကြီးထားတာဒီမှာကိုယ့်အနေကိုအများကြီး play around လုပ်လို့ရတယ်အဲ့မှာ screen ဆိုရင်မြင်တော့မမြင်ရတော့ဘူးဒီကြရင်သူက soft light တကူမတကူစမ်းကြည့်ပေါ့ကြည့်လိုက်တော့ soft light ဆိုအဆင်ပြေရဲ့ဒီလိုမျိုးဘယ်လိုလဲ watermark လိုမျိုးဒီလိုမျိုး text effect လေးတွေကိုအဲ့လိုမျိုး background ပေါ်မှာမူတည်ပြီးရနိုင်တယ် okay အဲ့ဆိုဒီမှာဆိုရင်ကျွန်တော်တို့ပြောရမယ်ဆိုရင်အခုလိုမျိုးဒါမျိုး text effect လေးတွေအများကြီးရနိုင်တယ်အဲ့ဒါဒီမှာ h1 မှမဟုတ်ဘူးထားပါတော့ paragraph တို့ဘာလို့ဆိုလဲကျွန်တော်တို့အများကြီးလုပ်လို့ရတယ်ဥပမာထားပါတော့ကျွန်တော်ဒီမှာ lorem ဆိုပြီးထားလိုက်မယ်အဲ့ဒါဒီမှာကြည့်တာကျွန်တော်ဒီကောင်ကိုဒီမှာ p လို့ထားလိုက်အဲ့ဒါဒီအပေါ်မှာအဲ့လိုမျိုးလေးထပ်ပြီးသားဖြစ်သွားမှာပဲကြည့်လိုက်ဒီမှာဆိုကြည့်လိုက်ကျွန်တော်တို့ text ရဲ့ effect လေးတွေအဲ့ဆိုကိုယ့်ရဲ့ website မှာ apply လုပ်လို့ရတယ်ဒီ mix blend mode နဲ့အများကြီးလုပ်လို့ရတယ်ပေါ့ cool အဲ့ဆိုဒီမှာဆိုရင်ဒါဆိုရင် mix blend mode အကြောင်းပြောခဲ့ရပဲအဲ့ဒီမှာတချို့တော့ value တွေတော့အများကြီးရှိရဲ့ကိုယ့်အနေကိုယ့်ရဲ့ design လိုအပ်ချက်တော့လာကားလောက်ကောင်ကြည့်ပြီးတော့မှအရောင်ကိုကိုယ့်အနေကိုလုပ်ကြည့်ပေါ့ကိုယ့်ရဲ့ background သုံးတဲ့ပုံပေါ်မူတည်ပြီးသူဒီပြောင်းလဲမှုတွေတော့ရှိပါပဲ cool အဲ့ဆိုဒီမှာဒါဒီပြောရမယ်ဆို mix blend mode အကြောင်းပြောခဲ့ရပဲအဲ့ဆိုနောက်ထပ်တစ်ခု background blend mode ဆိုတဲ့ဟာကိုကြည့်ကြည့်အောင်အဲ့ဆိုရင် background blend mode ဆိုတာကြတော့ဥမာအထူးသဖြင့်ကျွန်တော်တို့ဒါကကျွန်တော်အရင် trick video တုန်းကပြောခဲ့တဲ့ဟာဥမာကျွန်တော်တို့ဒီဥမာထားပါတော့ home page မှာ section ကြီးမှာကျွန်တော်တို့ဗာလဲဓာတ်ပုံတစ်ပုံထည့်ထားတယ်အဲ့ဓာတ်ပုံပေါ်မှာကျွန်တော်တို့ကစာလေးကိုတင်ချင်တာဒါပေမဲ့ပြဿနာတည်တဲ့အတိုင်း readability ရစာအောင်မမြင်ရဘူးအဲ့အတွက်ဆိုကျွန်တော်ရင်တော့ overlay တွေနဲ့အလုပ်လုပ်ရတယ်အဲ့ဆိုအဲ့ဒါလေးအတွက်ချက်ကြည့်ကြည့်အခုဒီမှာဆိုရင်ကျွန်တော်ဒါလေးဖြတ်လိုက်တော့မယ်အဲ့ဆိုဒီတိုင်းဒီမှာ cat လို့ပဲထားလိုက်တော့မယ် okay အဲ့မှာဆိုရင်ကျွန်တော်ဒီမှာဒီကောင်လေးကိုပြဖို့အတွက်ကျွန်တော်ရဲ့ဒီမှာဒီပုံလေး okay အဲ့ဆိုဒီပုံလေးနဲ့ကျွန်တော်စမ်းပြမယ်အဲ့ဆိုဒီမှာကျွန်တော်ဒီရဲ့ cat ဆိုတဲ့ကောင်လေးကိုထားတယ်အဲ့ဒါကိုကျွန်တော်ပြောရမယ်ဆို background image တွေထည့်ရတော့မှာပေါ့အဲ့ဆိုကျွန်တော်ဒီမှာ .cat ပြီးရ width of 100% ဒါပါတော့ height of 400 pixel အဲ့ဒီမှာကြည့်လားပြီးကြရင် background ဆိုတဲ့ shorthand property လေးကိုတုံးလိုက်မယ် KGROUND background ပေါ့ဘယ်ရပါလဲ background ပေါ့ပြီးကြရင်ဒီမှာ color ကိုကျွန်တော်ထားပါတော့ဒီမှာ red လို့ထားလိုက်မယ်အဲ့ဆိုမြင်တောင်လို့ပြီးကြရင် URL ဆိုပြီးကျွန်တော်ရဲ့ဓာတ်ပုံကိုခေါ်သုံးလိုက်မယ်အဲ့ဒါဒီမှာပြီးကြရင်ဒီနောက်ကိုနှစ်ချက်ဆုပ်ပြီးကြရင် image ထဲကbackground 1အဲ့ဒါမှာ control S နှိပ်လိုက်တဲ့ခါမှာကျွန်တော်ဒါမျိုးမြင်နေရမယ်ဘာလို့ဆိုတော့အဲ့ဒါ background position ကြောင့်မလို့အဲ့ဒါကျွန်တော်ဘယ်လိုလုပ်ရလဲဘယ်လိုလုပ်လို့ရလဲဆို center cover ဆိုရင်ကြည့်လိုက်ဒါမျိုးလေးဖြစ်သွားမှာပဲ cool အဲ့ဒီမှာဆိုရင်ကျွန်တော်တို့ရဲ့ magic trick ကိုတုံးလို့ရပြီအဲ့ဒါဘာလဲဆို background blend mode ဆိုတဲ့ property လေး background blend mode okay အဲ့ဒါပြီးကြရင်ကျွန်တော်ဒီမှာသူဒီခုနလိုပဲအမှ set လုပ်တဲ့ property တွေအများကြီးရှိတဲ့ကိုသုံးတဲ့ဓာတ်ပုံ image ကိုသုံးတဲ့အရောင်ပေါ်မှာမူတည်ပြီးကိုယ့်အနေကို play around လုပ်ကြည့်ထားပါတော့မှာ headlight ဆိုပြီးစမ်းကြည့်လိုက် control S ကြည့်လိုက်ဒီလိုမျိုး effect လေးခုနက mix blend mode နဲ့တူတယ်ဒါပေမဲ့ဒီမှာကျတော့ကျွန်တော်တို့ကအရောင်တွေနဲ့လုပ်လို့ရတာပေါ့အဲ့ဒါကြည့်လိုက်ကျွန်တော်ဒီမှာဆိုရင်ရနိုင်တယ်ဥပမာထားပါတော့ကျွန်တော်ဒီကောင်နည်းနည်းလေး black အရောင်ထားလိုက်မယ်ကြည့်လိုက်ဒီလိုမျိုးနည်းနည်းshort ချလိုက်တဲ့ပုံစံပေါ့ဒါဆိုကိုသုံးထားတဲ့ပုံပေါ်မူတည်ပြီးတော့မှ
အဲ့ဒီမှာ headlight ဒါပါတော့နောက်ထပ်ဘာတွေရှိအောင်မလဲ soft light အဲ့ဒီမှာကြည့်လိုက်အဲ့ဆိုဒီမှာကျွန်တော်တို့ရဲ့ဓာတ်ပုံပေါ်မှာ overlay လေးထပ်နေတဲ့ပုံစံအတိုင်းပဲ6ဆိုရင်ကြည့်လိုက်နည်းနည်းပို့မှာပါခုဒါဆိုရင်ကျွန်တော်ထားပါတော့ကျွန်တော်တို့ရဲ့ home page မှာဆိုရင်တခုခု overlay ထပ်ချင်တယ်ကျွန်တော်တို့ထားပါတော့ຢာဒီမှာရေးပြလိုက်မယ်တခါတည်းအဲ့ဒီမှာ h1 ဆိုပြီးတော့မှထားလိုက်မယ် hello world okay အဲ့ဒါကျွန်တော်ဒီမှာတကယ်လို့ဒါအဲ့ဒီမှာ h1 position absolute okay ပြီးကြရင် font size 3m cool အဲ့ဒီမှာကျွန်တော်အဲ့ကြီးဖြစ်သွားပြီ color equal white အဲ့ဒါကြည့်လိုက်ကျွန်တော်တို့ဟာဒီမှာအများကြီး readable ဖြစ်သွားပြီပေါ့အဲ့ဒီမှာတချို့တော့ complex background တွေပေါ်မှာပုံကိုထည့်ချင်တဲ့အခါမှာအခုလိုမျိုး overlay ထည့်ချင်တဲ့အခါမှာဆိုရင်ကျွန်တော်အခုဒီရဲ့ background blend mode ဆိုတဲ့ property လေးတစ်ခုတည်းနဲ့လုပ်လို့ရတယ်ခုအဲ့ဒီမှာနောက်ထပ်ဒီကောင်းရဲ့အရန်မိုက်တာတစ်ခုရှိသေးတယ်အဲ့ဒါပါလဲဆိုမှချက်ကြည့်ကျွန်တော်ဒီမှာဒီဓာတ်ပုံလေးနဲ့ကျွန်တော်စမ်းပြမယ်ဒီဓာတ်ပုံလေးနဲ့ okay အထူးသဖြင့်ကျွန်တော်မိုက်တာအဲ့လိုမျိုးအနက်ရောင်ပုံတွေနဲ့ပတ်သက်လာတဲ့ခါမှာဆိုသူကအရန်မိုက်တယ်အဲ့ဒီမှာကြည့်တာကျွန်တော်ဒီမှာအနက်ရောင်ဒီရဲ့ကောင်မလေးပုံလေး okay တူပုံလေးအဲ့ဒါဒီမှာဆိုရင်တစ်ချက်ကြည့်ကျွန်တော်တကယ်လို့တာဒီမှာ dark တော့အဲ့ဒီမှာကျွန်တော်ဒီပုံလေးရမှာပဲ okay အဲ့ဆိုကျွန်တော်ဘယ်လိုလုပ်လိုက်မလဲဆိုကြည့်တာကျွန်တော်ဒီမှာ text ကိုတစ်ချက်ဖြတ်လိုက်မယ်အဲ့ဒါဒီမှာ okay ပြီးကြရင်နောက်ထပ်ဘာတွေလုပ်ချင်နေလဲဆို height ကို 100vh width ကို 15% ထားပါတော့ cool အဲ့ဆိုဒီမှာကျွန်တော်တို့ဒီရဲ့ဒီပုံစံလေးရပြီပေါ့အဲ့ဆိုဒီမှာဆိုတစ်ချက်ကြည့်တာကျွန်တော်အဲ့ခုနပြောတဲ့ background blend mode ကိုပဲကျွန်တော်ဘာအရောင်လေးသုံးလိုက်မလဲဆိုရင်ထားပါတော့ဒီအရောင်လေး okay အဲ့ဒီမှာ control S ဆိုပြီးကြည့်လိုက်အဲ့ဒီမှာဒီလို effect လေးရနိုင်တယ်ဒီ effect ဆိုရင်ကျွန်တော်ပြောမယ်ဆိုအများကြီးကျွန်တော်တို့ portfolio တွေသုံးတဲ့အခါမှာ modern trendy design နေနဲ့ကျွန်တော်သုံးလို့ရတဲ့ဟိုမှာနည်းနည်းလေး short ချလိုက်ခုအဲ့ဒါကြည့်လိုက်ဒါမျိုးလေးဆိုကြည့်လိုက်ဒီလိုဆိုအများကြီးမိုက်တယ်ပေါ့အဲ့ဆိုရင်ထားပါတော့ကျွန်တော်တစ်ခါလေးရေးပြလိုက်ပါမယ်မထူးပါအဲ့ဆိုကျွန်တော်ဒီမှာဆိုရင်ကျွန်တော်နည်းနည်းလေးရေးပြလိုက်မယ်အဲ့ဒါပါလဲဆိုဒီမှာကြည့်တာ position absolute ပြီးကြရင်ထားပါတော့ right of 0ကျွန်တော်ဒီကောင်ကိုပဲ position absolute တွေပဲသုံးလိုက်မယ်ဘာလို့ဆိုကျွန်တော်ဒီမှာမြန်လေးပြချင်လို့ပြီးကြရင်ကျွန်တော်ဒီထဲမှာဗာထည့်လိုက်မယ်ဆိုထားပါတော့ div.intro ဆိုပြီးထည့်လိုက်မယ် okay ပြီးကြရင်ဒီမှာ h1 ကျွန်တော်ဒီမှာစာတစ်ခုခုထည့်လိုက်မယ်individual POWER power ကျွန်တော်ဒီမှာဒါလေးကအခုမှစဉ်းစားတာကျွန်တော်ကြိုးစဉ်းစားတာမဟုတ်ဘူး combine individual power okay ဒါထားပါတော့ကိုယ့်ရဲ့ portfolio ဆိုတော့make stronger okay ကျွန်တော်ဒီမှာဘာလဲတော့မသိဘူးဒါမဲ့ထည့်လိုက်တယ် okay အဲ့ဒါဒီမှာတစ်ချက်ကြည့်ကျွန်တော်ရဲ့ okay cool အဲ့ဒါဒီမှာကျွန်တော်ဒီမှာ intro ဆိုတဲ့ class လေးကိုထည့်ထားတယ်အဲ့ဒါဒီမှာဒီ intro ကိုကျွန်တော်ထားပါတော့လုပ်ချင်တာအဲ့ဆိုကျွန်တော်ဒီမှာ .intro ကျွန်တော်ဒီမှာနည်းနည်းလေးလောက်လိုက်မယ်အဲ့ပါလဲဆို position absolute ဆိုပြီးလောက်လိုက်မယ်ပြီးရင် width of ထားပါတော့ 30% အဲ့ဆိုဒီမှာတူဒီအဲ့လိုမျိုးထပ်သွားလိမ့်မယ် font size of 4.5m နည်းနည်းကြီးလေးရကြလား 3.5m no cool ရပြီဒါလို့ဆိုရင်ရပြီအဲ့ဆိုရင်ကျွန်တော်ဒီမှာ 2 ram ပေါ့ okay အဲ့ဆိုဒီမှာရပြီပြီးကြနောက်ထပ်ဘာလုပ်မလဲဆိုတော့ဒီထဲမှာကျွန်တော် paragraph လေးနည်းနည်းထည့်လိုက်အောင်မယ် sorry အဲ့ဒီမှာထားပါတော့ p of lorem of 10ပေါ့ lorem of 10အဲ့ဒီမှာကြည့်လိုက်ဒါမျိုးလေးရလာပြီ okay အဲ့ဆိုကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ paragraph မှာ font size of 1.1m အဲ့ကျွန်တော်တို့ဟာဒီလိုလေးဖြစ်နေလိမ့်မယ် okay အဲ့ဆိုဒီမှာကျွန်တော်ဘာလုပ်လို့ရလဲဆိုတော့ဒီမှာကျွန်တော် intro ကြီးကိုသွားလုပ်နေအဲ့ဆိုရင်ကျွန်တော်ကh1 မှာဒါမျိုးလေးပေါ့အဲ့ဆိုဒီမှာဒါမျိုးလေးရပြီပြီးရင် 5m အဲ့ဒီမှာကြည့်လိုက် 4.5m sorry ဒါလေး play around လုပ်လိုက်အောင်မယ် 4m cool ဒါဆိုရင်အများကြီးပိုကောင်းသွားပြီအဲ့ဒါမှာ 2m ပေါ့ cool အဲ့ဒါမှာရပြီကျွန်တော်ဒီကောင်လေးကိုဘယ်လိုလုပ်လိုက်မလဲဆိုတော့cool အဲ့ဒါမှာရပြီအဲ့ဒါကျွန်တော်ဒီမှာtop 10% ပြီးရင် left 10% အဲ့ဒါမှာကြည့်လိုက်ကျွန်တော်ရဲ့ပုံလေးဒီဒါမျိုးပြောချင်တာ portfolio လေးလုပ်လို့ရအောင်ကျွန်တော်ပြောပြချင်တာအဲ့ဒါဒီမှာကိုယ့်ရဲ့နည်းနည်း animation လေးနဲ့အဲ့လိုမျိုးဆိုဒီမှာဒီရဲ့ back ဘေးဘက်က infographic ဒီဘာမှမပင်မပန်မဲ့နဲ့ရတယ်ပေါ့ကိုယ့်ရဲ့ဓာတ်ပုံလေးကိုရိုးရိုးဓာတ်ပုံကြီးထဲထည့်ရတဲ့ဆိုင်ဒီလိုမျိုးလေးဆိုရင်အများကြီးပို့ပြီးတော့မှအကျိုးရှိလိမ့်မယ်အဲ့ဒါဒီမှာပြောရမယ်ဆိုရင် background blend mode နဲ့ mix blend mode အကြောင်းကိုပြောကြည့်ရမယ်ကိုယ့်အနေနဲ့ကိုယ့်ရဲ့ portfolio တွေစမ်းရေးကြည့်ပါဒီမှာဆိုကိုယ့်အနေနဲ့ကိုအများကြီး play around လုပ်လို့ရရှိရပေါ့အဲ့ဒါဆိုရင်ဒီ video လေးကတော့ဒီလောက်ပါပဲ